Okay အားလုံးပဲမင်္ဂလာပါဗျာ Happy Music ရဲ့ YouTube Channel Page ကနေပြန်လည်ပြီးမှကြိုဆိုလိုက်ပါရယ်ဗျာကျွန်တော်ဒီနေ့ဒီဗီဒီယိုထဲမှာပထမအောင်ဆုံး reaction လုပ်ချင်တဲ့ video ကတော့ဒီဘောမမငါဆိုင်ကျွန်တော်တို့အမေသားသမီးများကိုသူဆဲသွားတယ်ဗျာဒါပေမဲ့သူဆဲသွားတာနဲ့မပြီးပဲနဲ့ကျွန်တော်တို့ဒီအမေသားဗျာအိုးကပြန်ဆဲတယ်ဗျာဆိုတော့အဲ့ဒီ video လေးကိုကျွန်တော် reaction စလုပ်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်နဲ့တူကြည့်ရအောင်နော် one let's go အကဲဆောက်တလွဲကောင်းတယ်နော်ညဉ့်ညဉ့်စုရှင်အမေလို့ခေါ်ရတယ်ကိုကိုယ်တိုင်လုံနေစောက်ချိုးကြတော့အကျံဖက်အားပေးအကျံဖက်လုံရတယ်ဟမ်ဟုတ်လားညဉ့်ညဉ့်စုရှင်ကိုကြတော့အမေခေါ်ပြီးတော့ကိုကိုယ်တိုင်လုံကိုကိုယ်တိုင်လုံနေစောက်လုံကြတော့အကျံဖက်အားပေးအကျံဖက်လုံရတယ်အပြီးလည်းပြီးတော့အမေသားအမေသမီးတဲ့တကယ်စောက်တလွဲကောင်းတယ်နော်မင်းကလွှဲနေတာပြောမင်းကလွှဲနေတာအဲ့ကြောင့်ပြောတာအမေသားအမေတပည့်သူလိုင်းပေါ်ကနေပြီးတော့အကျန်းဖက်အားပေးနေကောင်တယ်မင်းကြည့်ကြည့်လိုက်ပါအရေးတော်ပုံအောင်အားမီအောင်အားမီအရေးတော်ပုံအောင်အားမီလိုင်းပေါ်ရှောက်အားပေးနေကောင်တယ်ပြီးတော့စောက်ခွက်တွေမင်းတို့မန်တွေမှာပြန်ကြည့်ရတကက်ငါထူမျက်လုံးငါတုံမျက်နာနေကောင်တယ်တကက်စောက်ပိန်းနေနော်အဲ့ကြောင့်မင်းတို့သူများပြောတာစောက်တလွဲကောင်လေးလို့နော်မင်းတို့ကလွှဲငញ្ញေးစုရတဲ့ဖွားကြီးကိုကြတော့မင်းတို့အမေခေါ်ပြီးတော့မင်းတို့လုံနေလောက်ကမင်းတို့အမေနဲ့စောက်တလွဲလောက်ရက်တယ်နော်အဲ့စောက်ပိန်းငထူမျက်လုံးငတုံးမျက်နာဆိုတော့မင်းတို့စောက်ွက်တွေရတာပိန်းနေတာဟုတ်လားအဲ့တတော်လီးလားနိုင်တဲ့ကောင်လေလီးရေးတော့ပုံအောင်ပါလားငါလုံးမာတယ်ကဲဘောမငါဆိုင်ကဲပြောလိုက်ကလေးတွေကအမေစုကြီးကိုအမေစုလို့ခေါ်တာကိုစောက်ပိန်းနေလို့ပြောရအောင်မင်းအမေလို့နော်ခွေးဝဆမကြီးကိုသာအမေလို့မခေါ်ရမှာအမေစုကြီးကိုခေါ်တာဘာမှမဟုဖြစ်တ်ဘူးပြောလိုက်ပြောအမိုလးရှိတဲ့လူကိုခေါ်တာကငါဆိုင်ရဲ့နော်အဲမင်းတို့လို့ငါလည်းဘိန်းထုံးနေရတော့ဘာသိမလဲမင်းတို့ပြောချင်တာပဲစောက်ပြောတာဗောမင်းတို့ follow ပါယာရေးလိုက်ယာရေးမင်းပထွေးတွေကောင်းနေဆိုဘာဖြစ်လို့မင်းဒီမနိုင်ငံမှာလာကြုံခံလဲဟမ်မင်းအဖေနေအောင်ပြန်နေပါလားဟမ်ပြန်ကြုံခံလေဟုတ်တယ်ပြောဘာလို့ကြုံမခံတယ်လဲအဲ့တော့မင်းတို့ကသူများလှုပ်တဲ့အလုပ်ကိုမင်းတို့အနောက်ရှက်ပေးတယ်ကိုလည်းမလှုပ်နိုင်ဘူးသူများလှုပ်ပြန်ရင်လည်းမင်းတို့ကကာစီကာစီကောင်းဖို့ဆောင်တဲ့ခွေးတွေနော်မင်းတို့လိုခွေးမျိုးတွေကအမျိုးဖြုတ်ရမယ်ခွေးမျိုးတွေနော်ဟုတ်တယ်သူများအကျွင်းကြံခွက်ကြပကံကြတော့ကိုကောက်စားပြီးတော့ဘူးကြတော့ကောက်တောက်နေတဲ့ကောင်ကစောင့်မကောင်းမကျင်နဲ့အမန္တရားကိုလုံနေကောင်ကြီးကချိုးနေသူနဲ့လုတ်ပြီးတော့တံပိုးရှိရှိလှူဒန်းနေတာမင်းအနောက်ရှက်မပေးတို့အမိသားသမီးတွေမင်္ဂလာပါနော်ဒီငဆိုင်ဆိုတဲ့ကောင်နည်းနည်းလောက်တော့နည်းနည်းလောက်ပြောစင်လို့ဒီမှာငဆိုင်နေရာလေးနစ်ဆောက်ခွက်နဲ့နစ်ပါဇက်ကထွက်လာတဲ့စကလုံးနေရာလေးလိုက်လဲလိုက်တယ်နော်သိလားနော်ဘယ်စုရှင်အမေစုကိုတို့ကအမေလို့ခေါ်တာအဲ့ဒါနင်းနဲ့ပါပတ်သက်လဲဟမ်ငါတို့အမေနေရာမှာထားပြီးတော့အမေလို့ခေါ်တာလေဟမ်นี่อะน่ะเนี่ยมันน่ะโลขึ้นเนี่ยฮล่ะอาจารย์แพทย์สอกจบลูยามวนเนี่ยอกองจองมาเนลูกอ่ะเนาะอปะอปะเนี่ยเนลูกบอดี้กูมานี่ได้ดาเว้ยโตอ่ะตูรอก้องกูโตอ่ะอเมลูกขอดาบาผิดตะเลยฮะอเยรบงีลีดองมาอองฮล่ะคุยตะดองซานี่มุโลเปียวเปียวถั่วเตเนาะฮะดีนี่ดีฉิ่งที่นี่จี้ไหลเลยเนลูกอปะเนลูกบะบะยีบาดิผิดนี่บีแลฮะตับเป็ดนี่มาล่ะฮะลูกดีรองมาไม่ชื่อโลแม่ดิผอกตามาผอกตาน้าไม่เลยอกงกุ๊กซวยอะแต50จอดองมาไม่ทาวကိုယ်တောင်စားငဆိုင်နစ်စောက်ခွက်နဲ့လေးနဲ့လိုက်လဲလိုက်တယ်နော်တို့အမေသားသမီးတွေကိုမလီစောက်ခွက်တူပါတို့နေမစောက်ခွက်နော်ဟုတ်တယ်နေမစောက်ခွက်စောက်ခွက်နဲ့စောက်ယုံနဲ့လေးလိုက်လဲလိုက်တယ်နော်ကိုယ်တောင်စားနစ်ကိုနေပါကောင်းလို့လို့ညာကောင်းလို့လို့နဲ့လာမလုံနဲ့သိလားပါကောင်းမှငါမထားဘူးနော်နေကနေပါကောင်းကြီးပဲဖြစ်နေဖြစ်နေအမိပဲရှည်ရှည်အကောင်ပဲကြီးကြီးငါစောက်ပြီလဲငါမဆိုင်ဘူးနင်ကိုသိလားကိုယ်တောင်စားပြောလိုက်တဲ့စကားတွေကတော့ခါတဲ့လေတလုံးမိုးတလုံးဟမ်စားတော့ငါပြည့်ချက်လေဘူးတက်တော့ဝတ်သားဆိုတာနင်းလိုလူမျိုးသားဝတ်သားအနံ့ရနေတဲ့အကောင်ဘာမှမဟုတ်ဘူးခွေတောင်စားသူ့ကိုယ်သူဆရာကြီးလိုလိုမသားကြီးလိုလိုနဲ့လာပြီးတော့ကဲပြီးတော့ဒီကျွန်တော်ဒီဘောမဇော်ဘုံဟင်းသူပြင်းဦးလွင်နဲ့ပတ်သက်ပြီးမှပြောသွားတဲ့ video file လေးကိုကျွန်တော်တို့အရှင်လုံးမှာဖြစ်ပါတယ်ဆိုတော့ let's go ပြင်းဦးလွင်ဒီနေ့ပေါ့နော်12နာရီခွဲနဲ့တနာရီကြားမှာမိုးကျုပ်ပြစ်မိုးကျုပ်ပြစ်ကနွေမိုးဆောင်ပေါ့နော်အဲ့ဒီကနေပြီးတော့မှခွေးဘလူးနဲ့မီးဆက်လာယူသွားတယ်လာယူသွားတာကတော့ဘာယူသွားလဲပြောလိုက်ဦးတနက်လေခုနှစ်လက်လုံးပါတယ်โอเคယူနီဖောင်းနေနေပေါ့နော်မောင်းသွားတာတော့ရေငယ်ဘက်ကိုမောင်းသွားတယ်အဲ့တော့ပြောချင်တာတခြားမဟုတ်ဘူးဒီမိုးချိုးပစ်ကိုအရင်တခါတော့ကလည်းနော်တက်မတော်နဲ့ပတ်သက်တဲ့လူတွေကိုပြောပြီးပြီဟမ်ဘာပြောလဲဂယူးဆိုင်ပါလို့โอเคအေးပေါ့ခင်ဗျားတို့မိုးချိုးပြစ်မှာလဲအနီများတာကိုဟုတ်ပြီလား
ဆိုင်ပူမြငါတို့မိုးကြိုးပြည့်ရွာလေးပြက်စီခြင်းနေရမှာလားခင်ဗျားတို့ကမှပြည်သူကမှတက်မတော်နေမှာပူပေါင်းဘူးဆိုရင်တော့ပြက်မှာပေါ့ဗျာနော်ပြက်စီရမယ်ဒီလား PDF တွေအဲ့ရွာတွေကိုရောက်လာရင်တော့ခင်ဗျားတို့မျိုးမိုးကြိုးပြည့်ရွာကလည်းမိုးကြိုးပြစ်တာတည်းစိုးသွားမယ်နော်ခင်ဗျားတို့မိုးကြိုးပြည့်တဲ့မှာဘသူတွေပါလဲဆိုတာကအကုန်သိတယ်နော်လူဦးရေ100ရာခိုင်နှုန်းက85ရာခိုင်နှုန်း80ရာခိုင်နှုန်းကနီဘိနဲ့လဘိနှုန်းနေခင်ဗျားတို့ထမင်းမစားနဲ့ချီးရဲစားခင်ဗျားတို့ခေါင်းထဲမှာချီးပဲရှိရတော့ခင်ဗျားတို့စားတဲ့ထမင်းကဖြစ်ထမင်းဖြစ်နေမှာခင်ဗျားတို့ချီးရဲစားနေတာဟုတ်လားနော်အဲ့တော့တမတော်ကဘောနော်ပြည်ဦးလွန်ရတမတော်ဘောနော်ပြောရင်လည်းမကောင်းဘူးနော်နာမည်တွေပါတက်ပြောမိလိုက်မယ်ပြောလိုက်ပါနော်မကောင်းတယ်လို့ဒီကောင်မူးเนี่ยတိလားမူးเนี่ยပြောရရင်ဗျာတိလားရင်ထဲမှာနာတယ်တိလားအဲမလုံးတင်မလုံးထိုက်တဲ့အလုပ်တွေလုံးတယ်လုံးတင်လုံးထိုက်တဲ့အလုပ်ကြတော့မလုံးကြအောင်ဟမ်မိုးချိုးပြစ်မှာဟမ်လက်မောင်းမှာလဲမှာဘက်တွေဟိုမှာမြင်းတဲ့သူကပြောနေတယ်နော်ဟာအဲ့တော့ကြတော့ခမ ्या တို့ကစဉ်းစားရတော်တော်ခက်တယ်ဗျာနော်အဲ့တော့မိုးချိုးပြစ်ကိုအရင်လွန်ခဲ့တဲ့တလကျော်နှစ်လလောက်တုန်းကလဲပြောထားတယ်အဲ့မှာအဲ့မှာအဲ့လိုနေတယ်အဲ့လိုဆိုတော့လည်းမလောက်ကြအောင်နော်ကျုပ်တို့ကတော့အသက်ခံအမုန်းခံပါနော်ခင်ဗျားတို့ကတော့ခင်ဗျားတို့အိတ်တဲ့စောက်ဆန်လေးထည့်ပြီးတော့မှဘဝတွေตายရတယ်ဟုတ်လားအာတနေ့နေ့တစ်ချိန်ချင်းစောက်မျက်နှာမထောက်ဘူးတော့နာမည်နဲ့တက်ပြောမှသိလားနော်အေးစောက်မျက်နှာမထောက်ဘူးနာမည်နဲ့တက်ပြောမှဒီဘေးကြီးရပါတယ်ညာလေလာမလုံးနဲ့လီးနဲ့တက်ခိုးပလိုက်မှစောက်ခောက်ဘူးနော်စောက်ခုလည်းမဆိုင်ဘူးရှင်းပြီလားโอเคဒီမှာနောက်တယောက်လာပြင်ပြီဘောမှโอเคပြောပါအောင်တနေ့မှာတခါပေါ့နော်နှစ်ကူညမာနှစ်တကူအခါသမဲရမှာကိုယ့်ရဲ့နိုင်ငံသူနိုင်ငံသားတွေပျော်ရွှင်တာကိုမလိုလားတဲ့လူတွေကဒီနိုင်ငံသားတွေမှာဟုတ်ရဲ့လားလို့နော်ကိုတွေးကြည့်ပါနော်ဒါရဲအမေဦးအမေဦးဘာမတန်းနေဖောင်းမေးကြည့်ပါဦးမယ်ဒေါ်ဆန်းစုကြည်ကမတည်နိုင်တဲ့အမျိုးလားလို့အသက်ပဲ80ကျော်80ရှိနေပြီသူလည်းမူးနေရလားအခုကတည်လားရှင်လားကြည့်ကြည့်ပါဦးတော့ဒေါ်ဆန်းစုကြည်တည်သွားရင်ဘသူ့ကိုအမေဦးလေးရေးစုတချမ်းလေးပြောနေမှာတော့ကျမတို့ကစစ်တပ်ထောက်ခံတယ်ဆိုတာဥမင်းအောင်နိုင်ကိုထောက်ခံတာမဟုတ်ဘူးเนาะမြန်မာတပ်မတော်ကိုကာကွယ်နေတဲ့တပ်မတော်ဒါတိုင်းကိုထောက်ခံတာတမ်းတော်ကြီးကိုထောက်ခံတာเนาะလူပုတ်ကိုတူဦးတယောက်ကိုကျမတို့ကထောက်ခံနေတာမဟုတ်ဘူးလူပုတ်ကိုတူဦးတယောက်ကိုပြောနေတာမဟုတ်ဘူးเนาะဒေါ်အောင်ဆန်းစုကြည်ထောက်ခံတယ်အမေစုနဲ့ထောက်ခံတယ်အဲ့ဒေါ်စုကမတည်နိုင်တော့ဘူးလားမတည်တတ်ဘူးလားမြန်မာလားနဲ့လားဘင်းတည်မမင်းဒေါ်အောင်ဆန်းစုကြည်တည်သွားရင်အဲ့ဒီလမ်းကြောင်းကိုဘယ်လိုလုပ်မအောင်ကျမမြင်တာတော့လေဒေါ်အောင်ဆန်းစုကြည်ကမြန်မာနိုင်ငံကောင်းကြောင်ကောင်းအားကောင်းကျိုးလုပ်တာတခုမှမရှိဘူးသူ့ကြောင့်မလို့မြန်မာနိုင်ငံအခုလိုမျိုးဖြစ်နေတာနော်မဟုတ်ဘူးမင်းတို့စစ်တပ်နဲ့ဖြစ်နေတာဗျာအန်တီအဲ့တော့သူများနေဒုက္ခရောက်တာကိုဝမ်းသာတယ်ဆိုတဲ့လူတွေရတယ်တော်တော်အားကုသူကြီးမားတဲ့လူတွေအဲ့တော့ခမားတို့တွေအဲ့ဒီသူများနေဒုက္ခရောက်တာကိုဝမ်းသာတယ်လို့မှန်ထားတဲ့လူတွေခမားတို့ကခမားတို့ကြည့်နော်ကျမရဲ့ပို့မှာမဟုတ်ပါဘူးတခြားပို့မှာကျမကြည့်ကြည့်တာပါနော်အဲ့ဒီလေမုန်တိုင်းတိုက်တဲ့အောက်ရဲ့ပို့မှာမှန်တယ်အမလေးဝမ်းသာတယ်ဘာဖြစ်တယ်ညာဖြစ်တယ်ခမားတို့တွေလည်းအဲ့လိုဒုက္ခရောက်အောင်ပါနော်ခမားတို့ဆွေမျိုးသားချင်းမိဘသားအင်းဝိုင်းသားသမီးတွေအဲ့လိုဒုက္ခရောက်တာကြုံရအောင်မယ်သိလားအဲ့ခါကျမဝမ်းသာနေနိုင်ပါစေလို့เนาะဒါနဲ့ပြောကြအောင်လို့ဘာလို့ညာလို့ပြောအဲ့မန်းလေးသူမန်းလေးသားတွေမနေ့ပြန်လဲထွက်ကြအောင်เนาะပြောကြအဲ့ဒီလိုမပြောဈေးကျင်တဲ့လူတွေများလေလေပို့ပြီးတော့ပြောပြရမှာသိလားကျမတော်မနေဘူးလို့ကိုကဟိုတွေးလို့ရှိလို့အပြင်မထွက်ချင်ဘူးဒါကြောင့်မို့လို့နေတားဘူးတယ်နောက်ပြီးကိုကဘယ်သွားသွားအဖေါ်ရှိတာမဟုတ်ဘူးတယောက်တည်းမို့လို့မို့မသွားချင်ဘူးမသွားလို့မသွားချင်တာမနေ့ပြန်ရွေးအိမ်မအောင်ထွက်အောင်မနေ့ပြန်ကြရင်သွားအောင်မယ်ရွှေတကူအဲ့ဒီလိုမျိုးလေးစောက်ကျင့်ရုပ်ကြတာနော်အနီးကြောင့်နေနီးပိတ်တွေနော်ခွေးပြေးဝက်ပြေးပြေးနေရအဲ့အကြောင်းမို့လို့